ဘ ഹു ဒုတာနေတဲ့လူတွေဘာမှမတတ်တဲ့ကောင်ဆရာတင်ပြီးဆရာနဲ့ခေါ်နေတယ်ကျုပ်ကပြောချင်တာကတော့ Fame Pharmaceuticals က Managing Director လို့ခေါ်တဲ့ဒေါက်တာခင်မောင်လွင်ဆိုတဲ့ကောင်ရဲ့အကြောင်းပဲအိုင်ငန်းင်းကစာမတက်ဘူးကောင်းကောင်းမတက်ဘူး MBBS တော့ရထားတာဟုတ်တယ်ဒါပေမဲ့ तू ပြောနေတဲ့ PhD တွေ DBA တွေ Doctor of Business Administration ပေါ့အဲ့ဟာတွေကအတုတွေဆိုတော့ကျုပ်အနေနဲ့အခုဒီဗီဒီယိုကနေတစ်ဆင့်ဖော်ကောင်လုပ်မယ်အဲဒီလိုဗျသူ့ရဲ့သူကိုယ်တိုင်ရေးထားတဲ့ကိုရေးအကျဉ်းတွေကိုခင်ဗျားတို့ဖတ်ကြည့်ဘူးလားသူ့အကြောင်းသူရေးထားတာတစ်ခုနဲ့တစ်ခုနဲ့ရှင်းတော့ဝင်ကြည့်ဘူး PhD UK ရေးလိုက် PhD Germany ရေးလိုက်အဲ့ PhD ကနေကျုပ်စပြောမယ် DBA တော့ကလည်းသူက DBA USA ဆိုပြီးတော့ရေးထားတယ်ခင်ဗျားတို့စဉ်းစားကြည့် MBBS ဆိုရင်ဘယ်လိုရေးမလဲ MBBS မြန်မာလို့ရေးလား MBBS UK လို့ရေးလား MBBS Australia လို့ရေးလားဘယ်ရေးမလဲ MBBS ရန်ကုန်မှာရှိရင် C1 ဆိုလို့ရှိရင် UM1 ပေါ့အခုအရင်တော့ဆိုင်တော့ IM1 IM2 ဒါမှ UM2 MBBS Mandalay MBBS မကွေးအဲ့လိုကြီး specify လို့ ਆ တနည်းအားဖြင့် MBBS Sydney MBBS London စသဖြင့်အဲ့လိုမျိုးရေးလို့ရှိတယ်အခုကသူ့ဟာမဟုတ် UK တဲ့ဘယ်ဟာမှလည်းမသိဘူးเนาะပြီးတော့တချို့ဟာနေရာတွေမှာ UK လို့ရေးတယ်တချို့နေရာတွေမှာ Germany လို့ရေးတယ်အဲ့ဒါနံပါတ်1အချက်ရှင်းအောင်ဝင်ကြည့်ချင်းနံပါတ်2အချက်သူကပြောရဲအဲ့သူ PhD Alternative Medicine ဟောတဲ့ Trinity College and University ဆိုတဲ့နေရာနေရတယ်တဲ့ရုပ်တရက်ကြည့်လိုက်လို့ရှင်တော့တော်တော်အထင်ကြီးစရာပဲဘာလို့ Trinity College ဆိုတာ Oxford မှာတခုရှိရယ် Oxford တက်ကတူလဲအောက်ခံ Trinity College တကယ်နာမည်ကြီးပဲပြီးတော့ Dublin မှာလည်းရှိရယ် Trinity College Dublin ဆိုတာ Ireland မှာအဲ့ဒါလည်းတကယ်နာမည်ကြီး College ပဲ US မှာလည်း Trinity College ဆိုတဲ့ Liberal Arts College တွေရှိရယ်သူတို့ရည်တော်တော်ကောင်းတယ်ခင်မောင်ရင်ရလာတာအဲ့ဟာတွေကတခုမှမဟုတ်ဘူး USA ကတော့လုံးဝမဖြစ်နိုင်ဘူးဘာလို့ Trinity College မှာ USA မှာရှိတဲ့ Trinity College က Liberal Arts တွေသူမှ Doctorate Degree မရှိဘူး Oxford ကလည်းမဖြစ်နိုင်ဘူးဘာလို့ Oxford မှာ PhD မဆောင်မရှိဘူး PhD မရှိဘူးလို့ပြောလို့ခင်ဗျားတို့ဟိုဟာတက္ကသိုလ်ကြီးက PhD မရှိတာမဖြစ်နိုင်ဘူးဆိုတာအဲ့လိုမဟုတ်ဘူးဗျာကျွန်တော်ဆိုလိုတာက Doctorate Degree ရောပြီးတယ်ဒါပေမဲ့ Oxford က Doctorate Degree က PhD လို့မခေါ်ဘူးသူက DPhil လို့ခေါ်တယ်အဲ England မှာ DPhil နဲ့ PhD နဲ့ဆိုပြီးတော့ရှိရနှစ်ခုလုံးကအတူတူပါပဲဒါပေမဲ့ PhD Oxford က Doctorate တွေကသူတို့ PhD ပါလို့မပြောဘူး DPhil လို့ရေးတယ်အဲ့ဒါသူတို့ရဲ့ Degree Title Convention ပဲအဲ့တော့အဲ့မှာတွေကတော်တော်ကောင်းဒါပေမဲ့ तू ပြောတဲ့ Trinity College and University ဆိုတဲ့ဟာကို Google Search လို့နေရာမျိုးမှာရိုက်ထည့်ကြည့်လိုက်ခင်ဗျားတို့ရောက်သွားမယ့်နေရာကအဲ့ www.trinityeducation.com ဆိုတဲ့ website ကိုရောက်သွားမယ်ကျုပ်ဒီဗီဒီယိုရဲ့အောက်မှာလည်းအဲ့ link ပေးထားပါမယ်ပေါင်းတာတော့ trinityeducation ပေါ့ trinityeducation.com အဲ့ဒီကိုရောက်သွားလို့ရှင်ခင်ဗျားတို့ degree တွေကိုဝယ်လို့ရတယ် तू ကရေးပြောထားပြီးသား तू ကဟိုဝယ်လို့ရတယ်လို့တော့ပြောင်းမပြောလို့ तू ကပြောထားတာကိုရှောက်လာမှာရေးလိုက်အမ် तू ကအတွေ့အကြုံပေါ်မှာမူတည်ပြီး degree တွေကို award လုပ်တာအဲ့ degree တွေကိုချီးမြှင့်တာအဲ့ဆိုတော့ကျွန်တော်ကတော့ဒီဆေးပညာမှာဒီလိုလိုပဲထူးချွန်ပါတယ် alternative medicine မှာထူးချွန်ပါတယ်ဘယ်လိုအလုပ်တွေလုပ်ဖို့ပဲဘယ်လို research လုပ်ဖို့အဲ့တော့ကျွန်တော် PhD ထိုက်တယ်မှာဆိုပြီးစာပုံမျိုးလေးရေးပတ်စံလေးနည်းနည်းပေးရှောက်လာလေးဖြည့်ပြီးပို့လိုက်လို့ရှင်သူက PhD alternative medicine ဆိုပြီးတော့အဲ့မှာ certificate ကြီးပြန်ပို့ပြီးတယ်အဲ့တော့ဆိုလိုတာအခုဒီကျုပ် video ကြည့်ပြီးနားထောင်နေခင်ဗျားတို့ကိုယ်တိုင်အဲ့ရနေပြီးတော့48နာရီအတွင်းPhD certificate တခုရနိုင်တယ် PhD နဲ့မကောက်ဘူး DD လို့ခေါ်တယ် Doctor of Divinity လို့ DLit လို့ခေါ်တယ် Doctor of Literature ဟာစုံနိုင်ကြိုက်တဲ့ဘွဲယူဘွဲ Doctorate ဆက်ထပ်ကွမ်းလောက်ယူလို့ရတယ်เนาะအဲ့တော့အဲ့မှာတွေကဒီကောင်ကြီးအလိန်ကြီးဆိုတာပေါ်နေပြီဒီကောင်နောက်တစ်ခုဆက်ပြီးပြောချင်တာ PhD ဆိုတာခင်ဗျားလွယ်လွယ်နဲ့ရရတယ်ထင်လား online ကနေလုပ်လို့ရတိုင်းမှတ်နေလားဟို University of Phoenix တို့လို့အဲ့လိုဟာမျိုးချဆားနေတဲ့ကောင်မျိုးဆိုရင်တော့တမျိုးပေါ့တာမန်တက်ကတူတခုကနေဘလို့မှ PhD ဆိုတာ online ယူလို့မရ PhD ဆိုတာအနည်းဆုံး3နှစ်4နှစ်လောက် research လုပ်ရတာကိုယ်တိုင် research လုပ်ရတာလုပ်တယ် supervisor နဲ့တွေ့ရတယ်ကို supervisor ဆိုပြီးတော့ဟို second supervisor လည်းရှိသေးတယ်အဲ့မှာလုပ်ဟာဇက်မြုပ်ပြီးအဲ့ထက်မှလုပ်ပြီးစာတန်းတင်ရတယ်တင်ပြီးရှားဖွေတွေ့ရှိတဲ့ကိုတင်စမ်းစစ်ပြီးတော့မှသူက viva လို့ခေါ်တဲ့ oral exam ဆိုတာလည်းရှိသေးတယ်အဲ့ဟာတွေကိုလုပ်ရတယ်အဲ့လိုဟာတွေလုပ်ပြီးတော့မှသူကအရေးချင်းမိတယ်ဆိုတော့မှ PhD ကိုပေးတာပြီးတော့ခင်မောင်လွင်ရဲ့အဲ့သူ website famepharma.com website မှာလည်းခင်ဗျားတို့တက်ကြည့်လိုက်သူ့ရဲ့ research findings တွေရေးထား reference တွေအဲကျန်ကိုလိုဟာမျိုးတွေဟာပြလိုက်လို့ရှိရင်ဗာလဲ medicine and plant dictionary တို့ဗာတို့ reference တွေကတစ်ခုစားနှစ်ခုတာ dictionary လို့တာဘာမှအတိတ်ပဲမရှိဘူးခင်ဗျားတို့ PhD လုပ်ခုတဲ့လူနိုင်ငံခြားမှာကျောင်းတွေခုလို့ဆိုတွေ့လိမ့်မယ်သူ့ရေသနာစာထဲမှာ dictionary ကိုဘရောမှ citation မလုပ်ဘူးဘရောမှကျန်ကိုထဲမှာမထည့်ဘူးတကယ် research paper အစ်စ်တွေပဲကျန်ကိုထဲမှာထည့်တာထည့်လို့ရှိရင်လည်းအနည်းဆုံး10ခု15ခုလောက်တော့ပါတယ်သူကနှစ်ခုတည်းဒီကောင်ဘာမှတတ်တဲ့ကောင်ကိုအာဖြန်ကွီးရှောက်ပြီးပြောနေတာ哦
လူတွေကတော့ပြောလိုက်မှာပေါ့ဟာသူတဘာဝဟာကြောင့်ဟာအကြောင်းပြောလိုက်လို့ရှိရင်ဟာစိတ်ဝင်စားတကယ်နောက်ထောင်လို့ကောင်းပါလေဟိုကတဘာဝနေနဲ့ဘလို့ကျမ်းမာအောင်နေရမယ်ပန်းနီးကိုဘလို့စားသင်တယ်ဘာလို့ရှောက်ပြောတာဒါပေမဲ့သူပြောတဲ့ဟာတွေကဘာ scientific basis မှမရှိဘူးဥမာကျွန်တော်ပြောပြမယ်ခင်ဗျားတို့ကြက်သွန်ကြာဆေးဘက်ဝင်တယ်လို့ကျွန်တော်လည်းကြားဘူးတယ်ကြက်သွန် onion အင်္ဂလိပ်လို့ခေါ်တယ်အဲ့ဒါကိုခင်ဗျားတို့ Google ထဲမှာ Google search engine မှာရိုက်ထည့်ကြည့်လိုက်ဘယ်ကိုရောက်သွားမလဲဆိုတော့ Wikipedia page ကိုရောက်သွားလိမ့်မယ် Wikipedia ခင်ဗျားတို့လည်းကြားဘူးမှာပေါ့အေးအဲ့ Wikipedia ဆို free encyclopedia အဲ့မှာ articles တွေမှာအများကြီးပဲအဲ့ထဲကိုရောက်သွားလို့ရှိရင်အဲ့ကနာကြက်သွန်နဲ့ပတ်သက်တဲ့ဆေးဘက်ဝင်ပုံပါပုံ तू ကတေချာလူဘိန်းသားလေအောင်ရှင်းပြထားတယ်ခင်မောင်လွင်ပြောထားတဲ့ဟာတွေအကုန်လုံးက तू ကအဲ့ Wikipedia စောင်းမားတွေကိုအင်္ဂလိပ်လိုဖတ်ပြီးဗမာလိုဘာသာပြန်ပြီးဗမာကြီးနားထောင်ကောင်းအောင်မယ်လို့လဲကျွန်တော်တို့ဗမာကြီးမှာအကြောင်းအကြောင်းကြောင့်လူတော်တော်များများဗဟုသုတနေကြတယ်အထူးသဖြင့်ဟိုကျေးလက်ဒေတာလိုနေရာမျိုးကလူတွေပေါ့လေအခြေခံလူတန်းသားသူတို့တွေကိုဟိုသူကသကလုံးလှလှလေးတွေတုံးပြီးတော့အာဖြန်ကွီးရှောက်ပြီးပြောပြီးတော့အဲ့သူဘာသာပြန်ထားတဲ့ဟာတွေနဲ့ရှောက်ပြီးကျမ်းမာရေးဟောပြောဝဲပါပါပါသူရှောက်ပြီးတော့လုံနေတာတကယ်တော့ဒီကောင်ဘာမှတတ်တဲ့ကောင်မဟုတ်ဘူးအဲအကယ်၍အဲ့ခုနက article တွေမှာတကယ်ကို scientific လေ့လာခြင်းလဲဆိုရင်ခုနက तू ခုနက wikipedia မှာပြောတဲ့ဟာမှာ तू အောက်မှာ reference တွေရှိတယ်တကယ် research paper တွေဘာအကြောင်းဆေးဘက်ဝင်တယ်လို့ပြောရတယ်ပါတော့လှုပ်ထားတဲ့ပညာရှင်တွေရဲ့ဟာတွေရှိတယ်အဲ့ဟာတွေကဆက်ဖတ်လို့ရတယ်ဒါပေမဲ့ခင်မောင်လွင်ကအဲ့ဒါကြီးဖတ်လို့တဲ့အထိတော့မတတ်ဘူးဒါကျုပ်အရှင်းဆုံးပြောတာအော်ခင်ဗျားတို့သိယုံအနေနဲ့ကျွန်တော်ပြောတဲ့ website တွေကိုတက်ကြည့်ခင်မောင်လင် PhD ဘယ်လိုရလာလဲ PhD ကိုဘယ်လိုလုပ်ပြီးရလာလဲ PhD လုပ်ဖို့တော့သူနိုင်ငံသားမှာတကယ်ရောသွားနေခဲ့လားစတဲ့ဟာတွေကိုတည်တည်ချာချာစမ်းစစ်လေ့လာမယ်ဆိုလို့ရှိရင်ဒီကောင်ကြီးရှင်းတော့မကြီးပဲညာနေတာညာဖြီးနေတယ်ဆိုတာခင်ဗျားတို့သိလိမ့်မယ်နော်အော် DBA အကြောင်းဆက်ပြောမယ် DBA ကို USA ရဲ့ဘယ်တက္ကသိုလ်ကမှလည်းမသိဘူးအဲနောက်နည်းနည်းလေးကျွန်တော်နည်းနည်းလေ့လာလိုက်တဲ့အခါမှာသူက Concordia University and College Concordia College and University ဆိုလာပဲအဲအဲ့ရနေပြီးတော့ရတယ်တဲ့အဲ့ Concordia ကိုလည်းတစ်ချက်လောက်ရှာကြည့်လိုက်ပါဦးဘယ် Concordia တက္ကသိုလ်အားမှာကျွန်တော်သိရတော့ကတော့ DBA မပေးဘူးဗျ DBA ပေးရှိတဲ့ Concordia ဆိုမရှိဘူးအမ်ဒီကနေ့အာဖြန်ကွေးနေတာ Concordia University ဆိုတော့ရှိတယ်ကနေဒါမှာတစ်ခု US မှာနှစ်ခုအဲ့လိုမျိုးရှိတယ် Concordia University ဆိုဒါပေမဲ့ DBA ပေးတယ်လို့တော့ကျုံမသိတာဘူးဒီကနေ့ America တောင်ရောက်ဖူးရဲ့လားကျုံကောင်းကောင်းမသိဘူးဒီကနေ့ကတော့လွယ်လိုက်တာဗျာ PhD တွေ DBA တွေဗမာပြည်မှာလာစီးပွားရေးတောင်းကြပြီသူ့ဈေးကြီးရောင်းပြီးရှောက်လို့နော်စာလည်းမကျက်စာလည်းမလုပ်ဘဲနဲ့ဘယ်လိုဝီးရအဲတခုတော့ရှိတယ်ခင်ဗျားတို့လည်းလိုချင်လို့ရှိရင်တော့အဲ DBA ရော PhD ရော Trinity College and University ကနေယူလို့ရတယ်ခင်ဗျားတို့ရခဲ့တဲ့ University တခုတည်းပဲခင်ဗျားတို့လည်း PhD Alternative Medicine PhD Nuclear Medicine ကြိုက်လို့သာပြောပြီးတော့အဲ့မှာယူပြီးတော့အဲထပ်ပြီး website ပေးလိုက်မယ် www.trinityeducation.com တော့ဈေးလည်းတိတ်မကြီးပါဘူးဒေါ်လာ3,500ပဲပေးရတယ်အဲ့တော့ခင်ဗျားတို့လည်းအဲ့ဒါရပြီးရင်ကိုယ့်ကိုယ်တောင် PhD ပဲယူပြီးဒေါက်တာလို့သာခေါ်လိုက်ပြီးတော့ Professor ဆာဘာခေါ်ရဒီငနေကြီးကသူ့ကိုသူပြောတာပါ visiting professor honorary professor ရှောက်ပြီးပြောနေ campus မရှိတဲ့တက္ကသိုလ်ကဘယ်လိုလုပ်ပြီးတော့ဘွဲ့ပေးမှာလဲ campus မရှိတဲ့တက္ကသိုလ်ကဘယ်လိုလုပ်ပြီးစာသင်မှာလဲ campus မရှိတဲ့တက္ကသိုလ်ကဘယ်လိုလုပ်ပြီးသူ့တွေတနာ research လုပ်မှာလဲ phd တို့ degree မျိုးအတွက်အဲ့ trinity college and university ကဘာလဲ campus မရှိဘူးအခန်းလေးတစ်ခန်းကနေစာပြီးအဲ့မှာဟာသူတို့ degree certificate အတူတူရိုက်ထုတ်ပေးတဲ့နေရာ accreditation ရှောက်လုပ်ပေးနေတာတကယ်တော့ဘာ accreditation မှလည်းမရှိဘူးအစိုးရကလည်းအတိအမှတ်ပြုတ်မထားဘူးအဲ့နလဘိန်းတော့นี่เว้ยยုံน่ะเค้าเหมียวก็เลยยုံเลยเนี่ยเค้าเหมียวก็นละเบ้งลงนี่ผิดกုံเลยมั้ยเนาะไอ้หน้าท้องกางไหนสุเสร็จไม่ยုံเนี่ยนวินโชไรไม่ยုံเนี่ยนวินโชไรอำนาญนี่ไม่เข้าหูพี่แล้วดีกระเนนี้ก็โหตําหนอไอ้ที่ซี้ตัดเย็นมาตัวตาวันทั้นส่องแกซะห่มเด้ตู MBBS ยาบี้กาซะมาลูอเหมียก็น้าเลยท่าราတော့ตัวอ่ะနိုင်ငံเยลุลุลุตูตูနိုင်ငံเยยုံจีเจ้าจองถั่วตัวได้บ้าได้ซะไม่เข้าหูစစ်မတိုက်ရဲလို့ထွက်သွားတာအင်္ဂနဲ့စစ်မတိုက်ရဲလို့ဟိုတရဲဝေါ်ကြောင်ပြီးစစ်ပြေးအဲ့ကောင်ဘာမှတုံးစားလို့ရတဲ့ကောင်မဟုတ်1989မှာထွက်ပြေးွာကရင်နေကိုသွားမတိုက်ရဲလို့အဲ့မှာအကြီးကျယ်စစ်တွေဖြစ်တော့စစ်စင်ရေးကိုမသွားရဲလို့ထွက်ပြေးတာတပ်ပြေးထက်တောင်မှစိုးတယ်သူကစစ်ပြေးနော်အလကားကောင်အဲ့ပြီးလဲပြီးတော့ဟိုသာအဲ့အချိန်တော့ကပူချုပ်ပွန်ကြီးတယောက်ရဲ့သမီးကိုခိုးပြေးပြီးတော့အဲ့မှာသူတို့အစင်နေနည်းနည်းပြေးသွားတာဒါတော့မှပွန်ကြီးကတော့ဟိုသူတို့လမ်းမကတူလမ်းမခံလို့ဆိုပြီးတော့အဲ့မှာသူတို့အိမ်တွေပိုင်းခွဲပြီးနေရသေးတယ်အဲ့ဒါကိုပဲသူကနားထောင်ကောင်းအောင်ရှောက်ပြီးတော့ဟောပြောနေသေးတယ်အလကားလူဟောမိမထမိန်နာခိုစားမိမလုံးတဲ့လူကလည်းတကယ်တမ်းက hypomania syndrome လို့ခေါ်တဲ့ bipolar 2 disorder ယောဂဖြစ်နေတယ်ခင်ဗျားတို့မယုံရင် undercover တလားလောက်သွားပြီးအနီးနီးကပ်ကပ်လေ့လာကြည့်သူမိမဒေါက်တာခင်ခင်သေးကိုလေ့လာကြည့်တကယ် hypomania ဖြစ်နေဘာမှမလုပ်စကားတွေရတယ်ဘလောင်းမလဲရှေးနောက်မကြီးအဲ့လင်မယားဗမာတွေကိုညာစားနေတပီလုံးကိုညာပြီးတော့သူ့ဆေးတွေရောင်းသူ့ဆေးခင်ဗျားတို့ကြုတ်တခုမေးမယ်သူ့ဆေးတွေကဘာရောဘာကုလို့ရတာ alternative medicine ဆိုတာမရှိဘူးဆေးကုလို့ရတဲ့ဆေးနဲ့ကုလို့မရတဲ့ဆေးနဲ့နှစ်မျိုးပဲရှိတယ်နော်အော်ကုလို့ရရင်ဆေးပဲဝင်တယ်ကုလို့မရရင်ဆေးပဲမဝင်ဘူးသူ့ဆေးတွေကဘာမှမဟုတ်ဘူးဘာ supplement မှမဟုတ်အလကရှောက်ပြီးတော့သုံးစားလို့မရတဲ့ဆေးလူနားထောင်ကောင်းအောင်တဘာဝအတိုင်းထုတ်ထားတာ herbal medicine natural medicine ရှောက်ပြောနေတာဖွကြအဲ့ခွေးမှသာဘာမှမတတ်ဘူးသူ
ရှောက်ပြီးအပြန်ကိုရမတက်တဲ့မတိတဲ့လူတွေကြားထဲမှာမတိဟိုရှောက်ပြီးတော့ तू ကဟိုထပ်ပြီးခေါင်းပုံမချနေတာအာထပ်ပြီးတော့ညာဖြီးနေတာเนาะအဲခမားတီးကျင်တော့ကျုပ်ကိုအဲ့ဒီ fan page မှာပဲဖြစ်ဖြစ်ဒီ video အောက်မှာဖြစ် comment တွေပဲပေးလိုက်ကျုပ်ပြန်ပြီးတော့ပြောပြမယ်တေချာဟုတ်ပြီเนาะ